ရာတီဥတုအပြောင်းလဲနဲ့ရေအခက်ခဲကြောင့်စကိုင်းတန်းကမ်ပလူခရိုင်ထဲကစပေးရှောင်းတွေဟာရာတီတုတ်ကွေးနဲ့အေးပြားရာရန်တာတွေဖြစ်ပွားနေတယ်လို့ကျွန်းလတက်ကြွလှုပ်ရှားသူများအဖွဲ့ကတာဝန်ရှိသူကပြောပါတယ်။စကိုင်းတန်းကမ်ပလူခရိုင်ထဲရှိကျေးရွာ900ကစပေးရှောင်း350ကျော်ဟာတုတ်ကွေးယောဂါနဲ့အေးပြားရာရန်တဲ့ယောဂါကိုခံစားနေရပြီးလက်ရှိမှာဆေးဝါးအကူအညီလိုအပ်နေတယ်လို့ကျွန်းလတက်ကြွလှုပ်ရှားသူများအဖွဲ့ကဆိုပါတယ်။စပေးရှောင်းတွေအတွက်ဆေးဝါးလိုအပ်မှုတွေအပြင်တစ်ဖက်မှာလည်းအခြေခံစားသောက်ကုန်တွေဖြစ်တဲ့ဆန်စီစားငရုတ်ကြွတွန်တွေလည်းလိုအပ်နေသလိုနေရာထိုင်ခင်းအတွက်အမိုးအကာဆောင်ချင်တောင်နဲ့အနှွေးထည်တွေလည်းလိုအပ်နေတယ်လို့စပေးရှောင်းတွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်။ဒါအပြင်စပေးရှောင်းအမျိုးသမီးတွေအတွက်လစင်တုံးအတုံးဆောင်ပစ္စည်းလိုအပ်မှုကလည်းစိန်ခေါ်မှုတစ်ရက်ဖြစ်လာတယ်လို့ဆိုပါတယ်။လစဉ်သုံးပစ္စည်းတွေအတွက်အလူရှင်တွေမရှိသလိုဝယ်တုံးဖို့လည်းငွေကြေးမတက်နိုင်ကြဘူးလို့ပြောပါရယ်။ကမ်ပလူမြို့နယ်ထဲမှာအမြဲတမ်းစစ်ရှောင်နေရတဲ့ကျေးရွာပေါင်း30ကျော်ရှိပြီးစစ်ဘေးရှောင်ပြည်သူ3000ကျော်ရှိနေပါရယ်။အဲ့ဒီစစ်ဘေးရှောင်တွေဟာသူတို့ရဲ့ရက်ရွာတွေကိုစွန့်ခွာပြီးစစ်ရှောင်နေကြရတာတစ်နှစ်ကျော်ရှိပြီဖြစ်ပါရယ်။